သတင်းပရိသတ်များလုံးမဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ဂျေဆာသတင်းချန်နယ်မှာဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်သတင်းတိဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့သတင်းတိဆက်မှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြတ်တရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့နထိုးဤမြင်းကျန်နယ်စပ်မှာစစ်တပ်စစ်ကြောင်းကိုနှင်းရဆက်တိုက်တိုက်ခိုက်မှုစကောင်းစစ်တပ်သား13ဦးသေဆုံးပြီး5ဦးရှင့်မိကတနက်7လက်ဒင်းဆက်ရရှိတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်မန္တလေးတိုင်းနထိုးဤမြို့နယ်နဲ့မြင်းကျန်မြို့နယ်အစပ်မှာအကြမ်းဖက်စစ်တပ်ရဲ့စစ်ကြောင်းကိုနှင်းရဆက်တိုက်တိုက်ခိုက်ခဲ့ရာစကောင်းစစ်တပ်သား13ဦးသေဆုံးပြီး5ဦးရှင့်မိကတနက်7လက်ဒင်းဆက်ရရှိခဲ့တယ်လို့ဒေသတော်လှန်ရေးသတင်းရင်းမြစ်များကပြောဆိုပါတယ်ဇွန်လ5ရက်နေ့နဲ့6ရက်နေ့တွေမှာနထိုးဤမြင်းကျန်နယ်စပ်မှာစစ်ကြောင်းတိုးလာတဲ့အကြမ်းဖက်စကောင်းစစ်တပ်သားများကိုတော်လှန်တပ်ဖွဲ့များကကြားပြတ်တိုက်ခိုက်ခဲ့ရာအကြမ်းဖက်စကောင်းစစ်တပ်သား13ဦးသေဆုံးက5ဦးကိုအရှင်ဖမ်းဆီးနိုင်ခဲ့ပြီးတနက်7လက်ကိုတင်ဆိုင်နိုင်ခဲ့ခြင်းဖြစ်တယ်လို့သိရှိရပါတယ်နထိုးဤနဲ့မြင်းကျန်နယ်စပ်မှာတိုက်ပွဲဖြစ်တာစစ်ကွေးလောင်းနဲ့7လောင်းရပါတယ်လက်နက်တွေတင်ဆိုင်ရမိတာတွေလည်းရှိတယ်လက်နက်က7လက်ရပါတယ်စကွေး9កောင်ရှင်းမိပါတယ်တိုက်ပွဲက9ရက်နေ့နဲ့6ရက်ကဖြစ်ခဲ့တာပါလို့ဒေတာတော်လန်ရေးသတင်းရင်းမြစ်ကပြောဆိုပါတယ်အဆိုပါထိတွေ့တိုက်ပွဲဖြစ်ပွားပြီးတဲ့နောက်ဂျမန်စကောင်းစီကအင်အားလုံးရင်းဖြင့်လေကြောင်းလက်နက်ကြီးပြက်ကုများနဲ့နထိုးကြီးမျိုးနဲ့မြင်းချက်မျိုးနဲ့ဆက်ကိုစစ်ကြောင်းထိုးနေပြီးထိတွေ့တိုက်ပွဲများလည်းဆက်လက်ဖြစ်ပွားလျက်ရှိတယ်လို့တော်လန်ရေးသတင်းရင်းမြစ်များကဆက်လက်ပြောဆိုပါတယ်နောက်ထပ်ထပ်မှတင်ဆက်ပေးခြင်းတဲ့သတင်းကတော့စကောင်းစီရဲ့ဘေးအားပေးမှုကြောင့်ရွှေဆိုင်များကလူတအူးကိုရွှေတပဲနှစ်ပဲနှုန်းစတက်ရဲ့တတ်မှတ်ဈေးနဲ့ရောင်းချပေးနေရကအမေရိကန်ဒေါ်လာကို4300ကျပ်ကျော်နဲ့အခေါင်းရွှေတစ်ချပ်သား53သိန်းဝန်းကျင်ဈေးတန်းရှိတဲ့သတင်းကိုတင်ဆက်ပေးကြပါမယ်ပြည်တွင်းစစ်ပွဲရေးဈေးကွက်မှာအမေရိကန်ဒေါ်လာကိုငွေကျပ်4300ကျပ်ကျော်နဲ့မေလင်းရွှေအခေါင်းရွှေတစ်ချပ်သားလျက်53သိန်းဝန်းကျင်ဈေးတန်းရှိနေတယ်လို့ပြည်တွင်းရှိကုန်တယ်များကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုပါတယ်။မင်းငန်းနေပိုင်းမှာရွှေဈေးက54သိန်းလောက်ပိတ်တယ်။ဒါပေမဲ့ကဘာရွှေဈေးနည်းနည်းပြန်ကျလို့မြန်မာရွှေဈေးက53သိန်းဝန်းကျင်ဈေးရှိတယ်။အရောင်းဝယ်ကတော့ပြန်ပဈေးကွက်အနေနဲ့ဈေးပွင့်တယ်။ဈေးတန်းရှိတယ်။ဒါပေမဲ့စက်တကပြားပေးလို့ရွှေဆိုင်တွေကရွှေတချို့ကိုတော့လူတွေကိုပြန်ရောင်းပေးတာရှိတယ်။အဲ့ဒါလေလူတအူးကိုတပဲနဲ့ပဲပဲတတ်မှတ်ဈေးကတော့ရန်ကုန်ရွှေတင်းကတတ်မှတ်တဲ့အခေါင်းရွှေတစ်ချပ်သား48သိန်းဝန်းကျင်နဲ့ပဲရောင်းပေးတာအဲ့ဒါစတက်ကဘီအားပေးထားလို့ရောင်းပေးရတာလို့ရန်ကုန်ရှိကုန်တွေကပြောဆိုပါတယ်စကောင်းစီရဲ့ဘီအားပေးမှုကြောင့်ရွှေဆိုင်များကလူတအူးကိုရွှေတပဲနှစ်ပဲနှုံရောင်းချပေးနေတဲ့နေရာမှာနေစဉ်ကြိတ်ကြိတ်တို့တန်းစီဝဲယူနေကြကြောင်းရွှေဆိုင်ပိုင်ရှင်များကိုစတက်ကဖမ်းဝင်းရမ်းထုတ်ထားပြီးစတက်ရဲ့တတ်မှတ်ဈေးနဲ့မပြင်းမနေရောင်းချပေးနေရခြင်းဖြစ်ကြောင်းသိရှိရပါတယ်အော်တိုမတီဆိုင်မှာတော့တနည်းကိုလူတအူးသူတို့တတ်နိုင်တဲ့ပမာဏနဲ့ရွှေတပဲနှစ်ပဲရောင်းပေးတာရှိတယ်လူတွေကတော့စီနေတာကြိတ်ကြိတ်တို့ပဲအဲ့ဒီမှာဝယ်ပြီးပြန်မှာပြန်ရောင်းတော့လဲမြတ်တယ်လေအဲ့ဒါကြောင့်ကြိတ်ကြိတ်တို့ကိုစီနေတာလို့ရွှေကုန်တဲ့တအူးကဆိုပါတယ်အကြံဘက်မယောင်းနိုင်ကပြည်တွင်းမှာရွှေဈေးနဲ့ငွေဈေးများမြင့်တက်ခြင်းမှာဝိသမစီးပွားရေးသမားကြောင်းလို့ဆိုကပြည့်တင်လိုက်ပြီးတော့ရေးရုံမှုများလှုပ်ဆောင်နေတယ်လို့ဇွန်လ9ရက်နေ့ကစကောင်းစီရဲ့စီးဝေးမှာထုတ်ပေါ်ပြောဆိုထားပါတယ်ဆလဘီထမတ်တင်ဆက်ပေးခြင်းတဲ့တရင်ကတော့အောင်စရာစစ်ကြောင်ရှေ့ဆက်မတိုးပဲလက်နက်ကြီးများနဲ့ပြစ်ခတ်နေတဲ့တရင်ကိုတင်ဆက်ပေးခြင်းပါတယ်ကင်းပြည်နယ်ဒေါနာတောင်ပေါ်မှာရှိတဲ့စကောင်းစီရဲ့အောင်စရာစစ်ကြောင်းဟာရှစ်တိုးစစ်ကြောင်းဒေါ်လာချင်းမရှိဘဲနဲ့လက်နက်ကြီးများနဲ့သာရန်တမ်းပစ်ခတ်နေတယ်လို့ People's Spin ရဲ့ကရင်စည်ရေးသတင်းရင်းမြစ်ကပြောပါတယ်။ကြီးရတာအပေါ်ကိုထိတွေ့မှုဖြစ်တယ်ဆိုပြီးတော့အတံပေးလိန်ပြီးတော့တင်ပြနေတဲ့သဘောရှိတယ်။အောင်စရာလို့သာခေါ်ခေါ်နေရတာလာမင်တရားကြီးဦးအောင်စရာကိုအားနာမိတယ်လို့ကရင်စည်ရေးသတင်းရင်းမြစ်ကဆိုပါတယ်။ယမန်နေ့ဆောင်လ9ရက်ကအောင်စရာစစ်ကြောင်းမှာရှစ်တိုးစစ်ကြောင်းဒေါ်လာချင်းမရှိဘဲရောက်ရှိတဆွဲထားတဲ့နေရာကနေလက်နက်ကြီးများနဲ့ရန်တမ်းပစ်ခတ်ခဲ့တယ်လို့၎င်းကဆက်လက်ပြောပါတယ်။ဒါပြန်ဆောင်လာ3ရက်နေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲနေရာအားရှင်းလင်းခဲ့ရမှာအောင်စရာစစ်ကြောင်းရဲ့ရုပ်လောင်ကိုလောင်ကိုတွေ့ရှိခဲ့ရတယ်လို့အဆိုပါကချင်းစည်ရေးသတင်းရင်းမြစ်ကအတည်ပြုပါတယ်။ဒါပြန်သားဖြူဖြူနဲ့ရုပ်လောင်တလောင်းမှာရှိတာကြောင့်ရာရှိဖြစ်နိုင်တယ်လို့လည်း၎င်းကသုံးသပ်ပါတယ်။မိမိလောင်းတော့မကောင်းနိုင်ဘူးဆိုတော့အခြေအနေကိုတွက်ကြည့်ရင်သိနိုင်မှာပါ။ရှေ့ဆက်ဒီတပ်ပို့ဆိုတဲ့တုံးပြတ်မှုနဲ့အောင်စရာကရင်ဆိုင်ရအောင်မယ်လို့ကရင်စည်ရေးသတင်းရင်းမြစ်ကပြောဆိုခဲ့ပါတယ်။ဇွန်လ3ရက်နေ့ညကဒေါနာတောင်ပေါ်ဒေါနော့ရေတကုန်အကျော်မှာရှိတဲ့ဖယကုံးဝင်းချက်မှာစကောင်းစီရဲ့အောင်စရာစစ်ကြောင်းရှိရာကိုကရင်မျိုးသားလုံမြောက်ရေးတပ်မတော် KNL ဦးဆောင်တဲ့တော်လိုင်းပူပေါင်းတပ်များကတွားရောက်တိုက်ခိုက်ခဲ့ကြပါတယ်။တိုက်ပွဲတော်မှာဂျမက်စကောင်းစီရဲ့အောင်စရာစစ်ကြောင်းထံမှာ RPG တလက်နဲ့ကြီးပေါင်များကိုတင်ဆက်ရရှိခဲ့ပါတယ်။အဲနောက်နေမြေရှင်းလင်းရမှာအောင်စရာစစ်ကြောင်းရဲ့ရုပ်လောင်ကိုလောင်ကိုရရှိခဲ့ခြင်းဖြစ်တယ်လို့ကရင်စည်ရေးသတင်းရင်းမြစ်ကပြောဆိုပါတယ်။လက်ရှိမှာစကောင်းစီရဲ့အောင်စရာစစ်ကြောင်းဟာအင်အားဖြည့်တင်းမှုတွေမရှိတော့ဘူးလို့လည်း၎င်းကပြောပါတယ်။ဒါပြင်ကရင်ပြည်နယ်ဒေါနာတောင်ပေါ်မှာဇွန်လ10ရက်နေ့ကလည်းစကောင်းစီရဲ့အောင်စရာစစ်ကြောင်းကရှေတိုးဖို့ဂျိုးပန်းလာတာကြောင့်တိုက်ပွဲပြင်းထန်ခဲ့ပါတယ်။အဆိုပါတိုက်ပွဲဟာနောက်တနေ့ဇွန်လ2ရက်နေ့ညပိုင်းထိဖြစ်ပွားခဲ့တာလည်းဖြစ်ပါတယ်။အဲ့ဒီတိုက်ပွဲတွင်အောင်စရာစစ်ကြောင်းမှတနက်6လက်နဲ့စကောင်းစီရုပ်လောင်ကိုလောင်ကိုတော်လိုင်းပူပေါင်းတပ်များဘက်ကတင်ဆက်ရရှိခဲ့ပါတယ်။ဒါပြင်ဇွန်လ10ရက်နေ့ကတိုက်ပွဲတွင်မှလည်းအောင်စရာတပ်သားလောင်နှလောင်ကြံခဲ့ပါတယ်။အလားတူမေလ30ရက်နေ့ကလည်းဒေါနာတောင်ပေါ်မှာစကောင်းစီရဲ့အောင်စရာစစ်ကြောင်းဟာရှေတိုးဖို့ဂျိုးပန်းလာတာကြောင့်မ
明年东山看家那八代伯变成那个样，咱们施工队把个外队里人拉要碰见别个背个带路，跟事业的人一面个表白人。那些嘛，俺们也是讲话，头脑也得跟着，培养工人嘛，也得那些表白人。苗里面个施工部员都走，都得不走，目前收完工人过个来说嘞。那个老师，俺们也是生意路，没被他比，人家也同起东表个来是讲话。一边可能你嘛，啥比多偏呢？毛里面个呢，吃得哪个白人？里面呢，苗里个要吃得买路，最早改变没嘞？别个嘞，送那超远那个，那拉别个比多，到那他妈嘛是嘞，头脑。也得跟我叫，培养狗嘛，学生们都来买，北面的精品吧嘞。苏巴昂斯也是讲话，毛里面嘛，苗瑞都可以生啊。那拉别的地，苗瑞苗哥苗西这边呢，到那当伯妈的也等你吧嘞。阿夏兰马吉啊，别话听抽烟嘞，苗瑞苗啊，听抽烟是讲多了的，昂斯也是讲话。给苗大路苗一点么着，给那里乌桑呢，不帮我点苗个，打死打开的精品吧嘞。啥了比他们这些北京的人啊咯？比如路路过第一波哎，第一那啥都苗路，是可以讲说没有人表示的这个电视北京吧嘞。比如路路过第一波哎，第一那啥都苗路说个，南安过别使用南安大苗个比路你来路。阿那等是会讲说没有人个从那可能的嘛比路的，咱们施工事业是为嘛说说表示来吧嘞。但南安路嘛是交通路的，原来个没修改你的施工上个，公路也留一个崩溃个。南安过别使用嘞，别他妈谁在谁的南安大苗个边这个比路前撇的路说吧嘞。大便地大的苦别随时沿路路上加堵苗哈，地大嘛你听家的地大干撇他妈苗撇的路来表示吧嘞。当地大今年比年来撇薄你的江北楼也苗古，说把地大嘛你听家的堵苗个路上那间撇个，家地大嘛你听堵苗个拉要路上前没西部路来说吧嘞。大便比堵苗个第一波哎第一那啥堵苗撇将什么是表示给比了，路路阿内搞过听听眼路外的路来表达给吧嘞。施工是为苗古来了，刚落叶楼叶苗啊，崩溃呀！摇摇的大妈了，刚表叔给的吃过，比都露露都包包拿来吃呀！表叔被叫不过来，施工上个带动大个把人。哎，那一看比单独带过个把的土家来说呢，不得比十来点十八把门。一看比单独没有尼玛似的，是想讲事业。干嘛呀？俺悄悄带人他拿这个，阿拉家得到个土石生打开那边，咱们施工是这个吉利的苏邦个带动苦干搞过那呀把人。俺不理牛马似的搞一把玩。没生意话，新康计划的嘛，大部分变成那边了。实行施工时，大家单独没有嘛事的，南水电为南宁的地大干的个，没有变，他可以嘛被老板的被老他个路大单边东厂的路地大干的个说白了，单独大部分个那边的地都把的土价嘞。实业也前面说的了，阿拉卡得到大家都把嘛土价拉的，他们没有这么有把握。实在没变，其他的都没有来毛大招。阿拉卡得到你呢，单独个顶白那部多，开开开开阿土也嘛毛的路。那是土石生，他看你的看嘛样，阿悄悄在银厂那做过的顶白那个人，单独下不来那个扒皮大把兵。但是我的家的家的爸妈们都家的爸妈们是从施工时代的爸妈有高没有所以妈妈爸爸。所以但是我们的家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 我不理干净，你妈比都得多大？十万三亩，你讲你那边没？那人家个把嘞，几多路人你妈说人？我不理啊，路人你把十万三家的，你妈比个都得多干净的苦皮巴人？那人家几多公们的个本来干净的个边上 promotion 楼价呀嘛？说把干净的个带的个旁边的嘛特别比多，干净嘛是的，带当边的本来边也担心得也腊八木个跑酒来修巴人。我不理干净个带当的也一边也飘身担心腊八木个，个把这点干净，我姑的嘛把问比多，爱路个个把交给他吧。表爱那个家大的，你妈姑天天下下地家了嘛？我不理也拉地下个来的苦把问皮巴人，说到我不理过的来路来呀人，是想施工时多到个把上面那嘛龙娃下的块皮阿妹给啥把问，得到过来没下代也闹来没得难不包嘞，独立下下的块就那皮阿妹给啥个罗？阿龙地家的但单独没有哈没有人也没嘛，就就来也啥地面偏的了么？单独的家大个人是想搞你家的嘛？不是个同没表爷家的但渐渐这边变变了，火烧偏昂几个老你家嘛被皮巴人。南安那个高官没说的讲啊，没爷爷啥地米古道，没高官能不说的喏。后来我打他母的打的个哟，他讲我不老的，是比着用起高官那家欧马来对视下吧。没后来呢，是从施工时多个了，单独加多个人。南安一夜起码的都那吃几片了嘛个，没来一干八百。好个吧，哥们啊！我路上的那新开家的特产被他们家个接受土白电视报人，那台别人比巴的人，到了一百多，他们家也特产买的都变了个八百。阿龙买个新的表，虽然前面加八十个名。